အခုကကျွန်တော်တို့ဒါညပေါ့နော်အဲမနေ့ပြန်မနေ့ကျရင်ကျွန်တော်တို့ဒါရှိုင်းလေးဖုံးယူဝင်ပါပေါ့နော်ရှိုင်းလေးဖုံးယူဝင်ပါအပြင်တော်တော်တဲ့ရှိုင်းလေးအပြင်တခြားဇက်ကြီးတို့ဘေဘီလေးတို့ဘာဦးညောင်လည်းပါသေးတယ်ပေါ့နော်ဆိုတော့အာမနေ့ပြန်မနေ့တိမ်စွန်းကပ်ဖို့တိမ်စွန်းကပ်ဖို့လာဝင်နေရပါတမ်းလားအာမနေ့ပြန်ကတော့အပား20လို့ပြောတယ်အပား20ဆိုတော့ပို့ပို့လို25ပါးသာဝင်လာကဲအားလုံးပဲ morning မှာ morning မှာဆိုတော့ကျွန်တော်တို့အခုတခုကျွန်တော်တို့မြန်မာစံတော်ချိန်6နိုင်နဲ့6မိနစ်ရှိပါပြီပေါ့နော်ဆိုတော့အဒီနေ့ကတော့ကျွန်တော်တို့ဒါရှိုင်းလေးဖုန်းကြီးဝင်မဲ့နေပါရှိုင်းလေးဖုန်းကြီးကတော့ကျွန်တော်6နိုင်ချိန်လာတာဒါပေမဲ့ခုနကလည်းကျွန်တော် live stream ပြီးွားတယ် live stream ပြီးွားတယ်ဆိုတော့live stream ပြီးွားတော့လေရှိုင်းလေးရောကျွန်တော်ဇက်ကြီးရောချီဖောက်ရောအကုန်လုံးတူတူဆော့နေတဲ့ stream ပေါ့နော်လုံငယ်15မိနစ်ကမှပြီးွားတယ်ဆိုတော့ကျွန်တော်တို့ဒါဘယ်လိုပြောရမလဲကျွန်တော်တို့အခုတွေ့တဲ့အတိုင်းပဲကျွန်တော်တို့ရှိုင်းလေးတို့ရှိုင်းလေးတို့အတွက်ပေါ့နော်တင်စွန်းလောင်းမဲ့ပစ္စည်းပိုင်းညာဝယ်လာတယ်ပြီးလည်းပြီးတော့ကျွန်တော်တို့ရှိုင်းလေးစီမှာအင်တာဗျူးသွားလုပ်တယ်အင်တာဗျူးဆိုတဲ့ talk show သွားတာပေါ့နော်ကျွန်တော် podcast သွားလုပ်တယ် podcast သွားလုပ်ပြီးရတယ်အိမ်ကိုပြန်ရောက်တော့10နိုင်17နိုင်ဆိုတော့ကျွန်တော်တို့ live stream လွှင့်ရမယ်ဆိုတော့ live stream လွှင့်လိုက်ပေါ့ live stream လွှင့်ပြီးရတယ်ဘလို့မှအဲ့လိုအဲ့လိုအဆင်မပြေဘူးမနိုးတော့ဘူးမနိုးတော့မှဆိုတာနဲ့ကျွန်တော်တို့live stream ကမနေ့9:45လောက်ဒီလွှင့်တယ်ပေါ့နော်ဆိုတော့ shine လေးက6နာရီပဇင်းတက်မှာဆိုတော့ကျွန်တော်တခါတည်းပဲမိတ်ဖဲနဲ့တွားလိုက်တော့ပဲနော်ဆိုတော့အခုကတော့ morning မှာကျွန်တော်တို့အခု shine လေးစီကို shine လေးကရုံတုံးမဲ့စီကိုကျွန်တော်တွားมาဖြစ်ပါတယ်ဒါကျန်တဲ့ဒါကျန်တဲ့တိမ်စုံလောက်မဲ့လူဘာမဲ့လူညာမဲ့လူရတော့အကုန်လုံးကတော့9နာရီ10နာရီ10နာရီ something to change အလောက်မှလာမှာပေါ့နော်ဒါပေမဲ့ကိုရီးယားတော့ကိုရဲ့ချက်လာဆိုတော့တငယ်ချင်းဆိုတော့အခုကလေးကသွားပြီးတော့ဘလော့ရိုက်မယ်ဒီလေပြီးခလုံးတုံးနဲ့သွားကြည့်မယ်ဘာညာပေါ့ဗျာတည်ရမလားအစားဆုံးသွားနေမယ်ပေါ့နော်ဆိုတော့ okay let's go သွားမယ်ကဲရောက်ပါပြီဆိုတော့ခဏနာယူပါနော်ကျွန်တော်တို့တော့တေးချအောင်မေးတယ်ရှိုင်းလေးကိုရှိုင်းလေးမင်းရောက်တော့မှလားတေးချလားတည်ရမလားကိုက6ခွဲထွက်တယ်6ခွဲထွက်ပြီးတော့6ခွဲထွက်ပြီးတော့မနက်စာဘာညာကူကဝင်စားတယ်ဝင်စားပြီးတော့မနက်စာစားပြီးဖုန်းစားတယ်ဆိုင်လေးမင်းရောက်ပြီလားသေးကြလားရောက်တော့မှလားဆိုတော့ရောက်တော့မှလေလမ်းမှာတဲ့ဇက်ကြီးတို့ချိဖားတို့ကတဲ့ဖုန်းကြောင်းတော့ရောက်နေပြီ ABC ကလာခဲ့လိုက်တော့ဗာဖြစ်တယ်ညာဖြစ်တယ်နဲ့သိရမှာအခုကိုရောက်တယ်ထုံးစံနိုင်မယ်ကိုပဲရောက်နေတာဘယ်သူမှမရှိဆိုတော့ဖုန်းကြီးဝတ်မဲ့ကောင်ကရောက်မလာပဲနဲ့ကိုသိရမလားဟိုသိရမလားနောက်ကနေပြီးတော့လိုက်ပြီးတော့ရှစ်ခိုးရမယ့်ကောင်သိရမလားပစ္စည်းကဲရမယ့်ကောင်ထိတ်ဆုံးရရောက်ဆိုတော့ကွာတော်တက်ကြွသလိုဖြစ်ရနေဆိုတော့ကဲသူတို့လာမှာပဲရှုပ်ကြီးလည်းကြည့်လိုက်နောက်ကြရောနောက်မကြဘူးကြားလာပြီးရောက်တာဟိုကနားလည်းဝင်မလာပဲနဲ့ဘာလုပ်နေရတော့တိတိဒီနောက်မှာရှိမယ်လို့မထင်ဘူးဟာကနိုင်လောက်ရှိနေပြီးရောက်တာအဲ့နဲ့မင်းတို့မလာနဲ့ဖုံးထိုင်ဆက်ပြီးတော့မပြောတော့ ABC ကတော့ဒီနေရာရောက်တော့ဒီစလို့ဒီစီမှာဖိုင်လို့တော့နေရတယ်။ဘာကြိုက်လဲ။တော့မဝင်ဘူး။နောက်ကြတဲ့ ABC ပါ။အော်မကြဘူး။ 9 နိုင်ကလေးကရောက်ပြီ။ဟုတ်ကဲ့။ရောင်လေးနဲ့။ရောင်လေးနဲ့ကောင်လေးတယောက်ရှိတယ်။ရောင်လေးနဲ့အေးကောင်လေးနောက်တယောက်ပါ။ဟုတ်တယ်ဒီမှာချစ်ပါ။ကုန်မြဲသဘင်ရောက်နေ။နေရည်ကြတယ်ပြီ။အေးဂျာသက်ပန်ဝတ်မယ်ဆိုရင်တလောက်ကျွန်တော်ဟိုကောင်းကြီးရဲ့ရကောင်းမယ်ဝက်ဆန်နေနေမှာ ABC နဲ့ viewer အပေါင်းမှာ9သိန်းစီလှူတန်းပါမယ်သိန်းကလို့လားမစီဘူးစီးလာညီနေဟုတ်ကဲ့ရကောင်းဟုတ်ကဲ့ဆိုင်လေးညီမမပါသူပါတော့မှာဗျာဘလော်တယ်မှာတော်တော့နာနာလေးနေပြီရကျွန်တော်ထူတယ်ဟုတ်တယ်အကောင်စင်းကျန်းလိုက်ကျန်းကျန်းဒီမှာနဲ့ခုမှ quality စရယ်ကတိရောမနေဘူးတော့ဒီကဘုန်းကြီးရှင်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 းဘုမပဇင်းတက်မှာဟုတ်တယ်ဟုတ်တယ်အမြခုံးမေးပါရေးရတယ်ဘုမပဇင်းတက်မိုက်တာပေါ့ခိုင်ဘုန်းကြီးရဲ့ဘုမပဇင်းတက်ဘူးအဲ့ဒီကြောက်ရိုက်တာလဲလမ်းကိုင်းကြီးရောဟုတ်တယ်တိုင်းလေးကြောင်ပိုင်တိုင်းပဲဆိုင်လေးကြောင်နေကွယ် quality တော့ဘုန်းကြီးနဲ့ကဲလေအေးပလီအရေပြောက်အီဂျီဟာဒီကောင်ကသဘေးရေဟာနည်းနည်းကျန်နေရှစ်တမ်းလိုက်တာကိုမရိုင်းဘူးပြီးရအောင်ဟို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 ကဲပြီးရတော့ကတော့မယ်
冒的他等我压他等我等他就比嘛比嘛可好我这样的他可好了嘛就说等我压他嘛呀这样的张太又出来什么想你啊故意又关注怒的啊故意又关注这个怒到底了哎哎哎呀等见啊他到上面了没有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 ，今天在炒炒菜呢，回屋里。乌金皮多吧？你要买？没得丢，丢金的。哦，那没得丢了，没得丢了。哦。啊？买呀！哦。OK。没丢皮子呀？对啊，没得丢了。OK。十股东了。对对对，那个都是。巴达迪吉纳当巴迪卡，哎，迪巴里多耶，索罗耶，那迪比亚巴雷的，乌贝加有米班的，有伊班的，前面米比亚里多，乌贝加有。哦，好啊，啥玩意？啥啥啥，哪个多？我们那个是一样。哎呀，你们那张哪张？以前的那种。我们以前那种的，没得那个。我们那个是一样。来来多，以前的来多。天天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 天啊，嗯，跑出来了，我们干。那伢们那哎，咱们这样不得了，咱们这个。阿姑，那个天嘛，顶松嘛，嘛不大耶，你这能看吗？你那我今天要走了，没路不没地钱了，到时候你不得，他我估计没危险吧？呀，到时候你不得，找你找我先别，嗯，没地钱，啊，没地钱，啊，没地钱，你也不用那个要的了，哎，啊，你那个喂，不是先别没了的嘛？你看到的，我也拿是吧？没地钱，我有那个的，那么，对对对对，多多的的票啊，多多的。啊，没好的啊！啊，不容易的嘛，不中啊！目标呗，就扩大的，做点啥生意嘛，哇！大罗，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 冇沙都咪成一條冇影嘅。沙你？我唔係唔沙喎。誒你？我喺呢前呢就往呢邊走啦。阿叔借俾他，阿叔沙都冇。沙嘛？啊，冇嚟。阿叔誒你沙係咩？沙嘛？沙嘛？誒你誒你沙係你後把頭把頭沙冇弄住啦。好唔好？我睇俾你，睇俾你。我呢度要。啱咪用到。打我把頭款。阿哥太难，阿哥太难，不打我不留下来了。阿哥顶个，哎个弟，哎顶个，阿哥顶埋，哎，阿弟，大哥顶埋住，顶埋住，哎顶埋住，顶埋住，住位的，打打打打打，打，哦哦，老么不能，哈哈哈哈哈，老么不能，弟啊，对吗？哇 ，Chris 干不了，老不了，老不了，我得好啦。我得保护他。我保护，今天今天我已经搞了一个。你好，我应该啊，你在什么位置？我那个哪来的？哦，大哥妈的对吧？大哥妈干了呀，大哥妈的。没有，天爷好在别的。没有，天爷好在阿伯的嘛的。哪个？呀，地方了，地方了，天爷没有，天爷阿伯的嘛的。
ไม่ป่าเด้ครับ ตัว กระโดดนี่แหละปู่เลยอ่ะครับลงไม่ได้ป่าจะอยู่ก็มาตะกำมาลิกัดลุยได้เลยใช่มั้ยไม่ได้ฮะเข้าไม่ได้ไม่ได้ตะเกณฑ์ได้โลเคชั่นนี้มากูเนี่ยเนาะลาขอเรามูนี่จ้ะตะเกณฑ์ได้ขอนี่ตลอดขอนี่อัศลาโพสต์กูอ่ะจิ่นหาพี่ตาก็ ได้ป่ะได้ล่ะตัดป่ะได้มาล่ะแก้ใช่ป่ะเฮ้ยงงอยู่เนาะสมมุติไอ้ไปใช่มั้ยเนี่ยเจอเลยเจอเลยว่าเนี่ยไปเอาเลยเปล่าเออเปตนาเลยเดี๋ยวกว่าจะทุบเลยทีนี้เลยโหพี่ได้ทายมาตะกามาลีอ่าสิพ่อแม่ล่ะอุ้ยเทพยาเลยเออกูนี่มามองนี่คอมมิตี้มั้ยเอาดิเนาะไอ้หนูซาโพ้เลยเนาะอย่ามาไม่ลงเลยเอออุ้ยเทพยาแล้วมาเด้อ อะไรโหเนี่ยญาติเจ้าสิเนาะคงเก๋งนี่ซ้อๆไปแล้วไม่รู้ว่านี่เชิงๆซ้อนนี่เบลอโคราเจ้าอุ้ยโนจิโนจิเตียบาวานาเจ๊อุ้ยเทพยาอุ้ยเทพยามาดิเชิงๆตอนนั้นเอ้ยป้อบุลิอะแม่เต็มเลยชาวบ้านมาเปล่ามีป้อบุลิโอ้สายด้วยทีมาหลุดไม่ได้ปอลาพี่รอฟ้าหลัดตัวเบลออะกูก็เนี่ยเน้นๆเชิงเน้นๆเชิง อ่าไม่จริงป่ะเอ้ยเลยตายแล้วอ่ะไม่จริงป่ะเอ้ยเลยตายแล้วอ่ะอุ้ยด้วยเนี่ยลงเนี่ยอุ้ยด้วยเนี่ยนะเนี่ยอุ้ยอ่ะเอาไว้เต็มไม่อยากอุ้ยเลยเนาะพันน่ะไปเลยไม่อยากอุ้ยเลยดิมาอุ้ยอ่ะพ่ออีซี่เนี่ยพันน่ะตะตะชื่อเลยอ่ะไม่อุ้ยพันน่ะไปเลยอ่ะบังเอากับพ่ออีนี่เอาไปเลยอ่าดาดาอุ้ยเจนชิพาเสียเนี่ยพี่อ่ะอ่ะอะเต็นส่งไกลไล่แต่จ้อยย้ายมาป่ะเนาะ ไม่ได้ครับบลูบลูบลูเน้นๆตัดเน้นๆแกะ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 
ได้ๆๆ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 ๆ
်တယ်ဗျာ။ဒါလေးစုပေးမယ်။ဆရာရှင်စီရှင်နဲ့မိသားစုဘာတွေရလာပါဘူး။ကျောင်းနိုင်ကကြီးမှာတော့တော့ကျောင်းကကြောင်းတကားဆိုင်လေးရဲ့ကံလေးနည်းနည်းလွှဲပေးပါရစေ။တကားဆိုင်လေးတကားဆိုင်လေးတကားဆိုင်လေးဘဝဖြစ်ခဲ့တဲ့ကံနည်းနည်းပေးတာ။အော်။မိုက်ကြီးကဟုတ်။ဟဲ့ခုတော့ကကြောင်းစောကြီးကြီးပေါ်နေကြရောက်ပါပြီ။ဟုတ်။စောကြီးတို့မရတော့စား။တော်ရဲရှိတယ်နော်။ဟုတ်ကဲ့။ဟောဘာလဲ။ဒါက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 အမေကောင်ခင်ဗျာ။ကတ်မလေး။တိတ်ဆုံးမှကတ်ထားရယ်ခင်ဗျာ။လက်နဲ့ပဲ။လက်နဲ့ပဲခင်ဗျာ။လက်နဲ့ပဲလက်နဲ့ပဲ။ကတ်မှာကတ်။ပြီးတော့ကတ်ပါတယ်ခင်ဗျာ။ဘာလဲဆိုအပူတော့။ဒီပူနဲ့။အာ။ကဲ။ဒါမတက်နိုင်ဘူးပြန်ကောတော့ရတာပဲတည့်ရမလား။ဟို။ဟိုခလစနာ။ဘာလဲ။ဟိုဥစားမှာတော့။တကိုင်းတကိုင်းတကိုင်းရေတကိုင်းရေ။ဘာလဲ။တရင်ကျွတ်တိုင်းတရင်ကျွတ်တိုင်းကတော့ထားတဲ့ဥစင်းနေဆိုတော့ပြန်ကတော့ရတာဗော။မတက်နိုင်ဘူး။ဟိုဆုံးမဲ့လေးပါလား။လာကတော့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 တယောက်ချင်းကတော့မယ်ကဲဟုတ်တယ်ဟုတ်တယ်ရောဟောပေးမတကမိုင်းစီဟာကျွန်တော်ထိုင်လိုက်ထိုင်လိုက်ထိုင်ကြတယ်ထိုင်ကြတယ်ထိုင်ကြတယ်အဲ့လိုတော့တော့တာရှိရဆိုကဲစုပေးမယ်အမိုက်တွေရှိတာစုပြီစုပေးလေအစုပေးလေပေးလေဒီတော့ကျောင်းနိုင်ပေးတယ်ကျောင်းနိုင်ပေးလို့ရဘာကမာလေဘာကမာလေတင်ကျိုးလည်းမကောက်ဆိုတော့ဘာကမာလေအခုကပ်ပါတယ်ခင်ဗျာဗောဝတ္ထုကပ်မယ်အဲဝတ္ထုကပ်မယ်တဲ့ဝတ္ထုကလုံးထားထားတော့ဘာလို့ရလားငါလည်းလက်ထားပြန်တယ်ငါအောင်ပေးတယ်ဘောဘော9000 9000တရားတော်ရပြရပြဦးသေးစုပေးတယ်စုပေးတယ်တော့ပြည်လာပြည်လာလက်နေကြရင်ကင်ပင်းနဲ့လွှဲလိုက်မယ်ကင်ပင်းနဲ့ပေးကင်ပင်းတော့လာဘောလားဒီရမကဲအထားမမြောက်ဘူးတော့ဟုတ်တယ်ကဲဘယ်လိုအရင်မကဲအထားမမြောက်ဘူးလဲဘာလို့မမြောက်လဲတော့နောက်ဆုံးမပြတ်ဘူးအဲ့ဒါ
တယ်ကြောက်ဘယ်ကကတော့မရဘူးเออတော့တိတ်ချင်းမှလောင်းနာတယ်မလားတိတ်ချင်းမှလောင်းနာလောင်းနာလောင်းမယ်နော်ကဲမေယောဘာကတ်လေမေယောထက်ထက်ကတ်ပါမေယောဘာကတ်လေလူရမကတ်ထားမရဘူးလားအဲ့တမဲလေးအစိုးရမင်းကရောမခံနေတော့ပုံဦးတဲ့ရုပ်တည်နေဘာဆက်ပြီးဆက်ပြီးတော့ကျောင်းမှာကျောင်းတော်မှာကိုယ်လေးဆော့ဆော့တိုင်းလေးနားကနားကောက်တယ်နားကတဲ့နေမေယောမေယောကိုမန်းကြီးဟုတ်ကဲ့ဟုတ်ကဲ့ဟာဆေးရည်နဲ့ဆန္ဒအရမ်းလက်ပလာကျဆင်လို့လည်းလက်ပလာကျတော့ရပါမယ်เนาะဟုတ်ကဲ့မင်းလည်းပလာစီတော့ရပါရဲ့ဗျာတေတော့လဲမမကပါလာမမဟုတ်တာအိစတ်ဒီစီဘာလဲပလာမရှိဘူးလားပလာစီတော့မယ်မမလေးမမလေးဒီပါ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